ငယ်စဉ်ကလေးကဂီတာဒီရင်လို့လို့အဲ့လိုပေါ့တသားလေးတစ်ချောင်းတေးပဲလေးတက်ပြီးတော့ဒီမှာဒီမဲ့ချင်းနေဝဇာနဲ့တွေ့ရလျှောက်အော်ဆိုပါဘောနော်ကျွန်တော်စလုပ်တဲ့အချိန်တွေမှာကျွန်တော်မှာဝဲဦးလက်နှစ်ချောင်းပလယာနှစ်ချောင်းလေးစက်သုံးနေအတော်တွေမှာတဲတဲ့မှာဒီလောကတေးချာရှောက်လာတဲ့အတွက်ကျွန်တော်အခုလိုဂီတာတွေအများကြီးနဲ့လုပ်နိုင်သွားတယ်နောက် all the tools တွေကျွန်တော်အများကြီးစုနိုင်သွားတယ်ဂီတာဆိုတဲ့အဓိပ္ပာယ်ဒီ तू อ่ะอย่าๆได้มาไทมิ่งเนี่ยตัวนายเนี่ยแหละไทมิ่งเนี่ยตัวเลยลูกเนี่ยနှလုံးသားอ่ะแหละไทมิ่งပဲလက်ခုပ်လေးဒီလိုလက်ဖြောက်လေးတီးလိုက်မယ်ဆိုလဲမျိုးစိတ်ပဲလူတွေအသက်ရှင်နေတာလဲမျိုးစိတ်ပဲဂီတာရဲ့တစ်ခုလုံးကိုကျွန်တော်တစားစီဖြုတ်ကျွန်တော်လုပ်တယ်ကျွန်တော်ဂီတာကိုဖန်တီးရှင်အဲ့ဒါလေးကျွန်တော်ဘုရားပြည့်ရဲ့ပညာပေါ့ဗျာကျိုးတာဒုတိယတစ်ခုကလုံးနေနဲ့ငါပတ်စံရတော့မ
ဒီကိတာလေးကအမတန်တမိုးမဖြစ်နိုင်တဲ့ကိတာတစ်လုံးဖြစ်လာနေတယ်။အားကြောင့်ဒီကိတာစိတ်ရှိရတယ်။တေးချာအနုပညာမျက်စိနဲ့ကြည့်ပြီးဆင်ရတယ်။ ကိတာ တစ်လုံးနဲ့တစ်လုံးကပိုကောင်းတယ်ပိုမကောင်းဆိုတာသူသစ်သားပေါ်မှာမူတည်သွား။လှုပ်တဲ့နည်းပညာလည်းမူတည်တယ်။ သုံးတပ် သားနဲ့ကိတာ တစ်လုံးလုံးကောက်ခွေပဲဆိုသုံးတပ်သားအတန်ပဲထွက်မယ်။ ကျွန်တော်မျူစစ်ကလေးဒီမှာလုံရင်လုံရင်လုံနေတော်တော်များများကအားလုံးကဒီရင်ကိုနှစ်သက်လာကြတယ်ချစ်လာကြတယ်ဘုရားဘုရားပေးလို့ရလိုက်တာလေဒီရင်ရဒါကျွန်တော်ဖယ်မလီကတော့မကြိုက်ဘူးပေါ့ဗျာဒီရာကြီးကိုဖြိုလိုက်ရင်လည်းပြန်ဆောင်ရင်လည်းပြန်ကျွန်တော်လုံပါဒါပေမဲ့ဒီတိုင်းကြီးကတော့ကျွန်တော်ပို့ကြိုက်တော့ဘူးတမူးမဖြတ်နိုင်ဘူးဆိုပြီးတော့ပြောရင်လည်းပြောလို့ရတယ် ကျွန်တော်ကကြောသားရင်သားမခွဲဘူးလေကျွန်တော်သိထားတာဝိညာဉ်ပိုင်းကိုကျွန်တော်သိထားတယ်ခန္ဓာကိုယ်ပိုင်းကိုကျွန်တော်မသိဘူးဒါဖျားပေးတာလေခွဲခြားခွဲခြားဆက်ဆံမှုမသိဘူးဆိုတာသိထားတဲ့အတွက်ကျွန်တော်ကူညီတယ်မရှိရင်လည်းပေးတယ်ကန်းတယ်ကျွန်တော်ရန်ကုန်မြို့ရလို့တခြားသွားစရာမှမရှိတာအဲ့တော့ဒါကြီးပဲတိုင်းသိထားမှာပေါ့ရန်ကုန်မြို့ရပျက်စီးလာတာမဟုတ်ရန်ကုန်မြို့ပေါ်မှာရှိတဲ့တချို့တချို့
solid state. All music the Mario Bario Alo Tidi Chaja, a gong de Epo, Yoro Yango Mujia, Shimiro, if you don't know. Jono Sagarading, a Nubian, a Sassoni, or the Nevadoma. Nadi Technician Loga Gitalo, a Bioson Life Kanja Wala. ကျွန်တော်ပြောင်းနေတော့ကြောင်းရတာခဏနေပြောင်းတော့ကျွန်တော်ဘယ်လိုဒီ crazy ဖြစ်တယ်ဆိုတော့ကျွန်တော်တေလို့မြို့မဲ့ခေါင်းတော့မှာကိုယ်ကိုလုံးမဲ့ဆိုပြီးတော့အဲ့လိုမျိုးတော့ကျွန်တော်အတက်စတဲအောင်လည်းအဲ့လိုစဉ်းစားတာဒီအိမ်မှာနေတာစက်ခွန်နေနေရှိပြီဒီအိမ်ကိုတန်ရုံးနေရှိတာတော့ပြောမနေနဲ့အယောင်ရှိတာ တယ်လို့ရင်းရကျွန်တော်ကဒီတိုင်းပဲကျွန်တော်ထားပြီးဒီတိုင်းပဲဒီထဲမှာနေနေတယ်ကျွန်တော်ရဲ့ဖန်တီးတဲ့အိမ်ပဲကြီးကိုကျွန်တော်အပြည့်စည်းမခံနိုင်ဘူးဒါပေမဲ့သူ့ဘာသူအကြောင်းကြောင့်ပြည့်စည်းတော့လို့တတ်နေဘူးဒါဖျားတော့ပြန်ပြည့်စည်းပြီးတော့ဟုတ်လား